ချင်းရနောက်ပြန်လို့ရရင်ပြန်သွားလိုက်ချင်းရမပတ်ကမြင့်တတရားကိုခိုင်ဆွဲခဲ့လေနင်းဖက်ကတသတရားကိုနှလုံးသားဆိုရဖိုင်နံပါတ်ထဲပဲဖဲထုတ်ခဲ့တော့တို့ရဲ့ချစ်တမခိုင်မြဲခဲ့ပဲရိုင်နေနေလေနင်ပြောရင်လက်ခွဲစကားကြောင့်ငါဟာရှိဝိတထိုင်နေသက်ကိုယ်အဖဲအတွက်ကြောင့်မင်းဟာလက်ကိုမြတ်တော့အရင်လိုမလုံးပါနဲ့မင်းစိတ်ထဲကိုဖြောင်းတန်းစွာတဲမထအောင်မဟုတ်ခဲ့ခဲ့သွားတော့ကြတခု